ငငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animus Anime ကနေတက်ချူဆိုလိုက်ပါတယ်ဆိုနေတဲ့စပိမဲ့ Anime ကတော့ Party Peak Combine ရဲ့ Episode 3 ထိပဲဖြစ်ပါတယ်မင်းရဲ့ follower တွေအများကြီးတက်လာတာပဲဒါပေမဲ့ Ecology Manager အပြည့်နဲ့လူကဗမဟုတ်တဲ့ကိစ္စလေးကိုဆက်လို့ရှာနေတာမြင်လိုက်ရတော့ဝမ်းနည်းမိတယ်နောက်တစ်ချိန်ကျရင်ပရိသတ်တွေကိုဒီတက်ပုံပြီးစိတ်ကျဉ်းနှံမှုရှိအောင်လို့ဖြေပြပေးပါမယ်အဲ့ဒါကြောင့်မို့လို့ Yuyuki မှာလုံးမဲ့ပွဲထဲမှာပအောင်စီစဉ်လိုက်ပြီးအဲ့ဒီပွဲဝင်ခွင့်ရဖို့ကခက်တယ်ဆိုဘလိုလိုလိုက်တာလဲLady Ready Night ကဗီဒီယိုကိုပို့လိုက်တာလေအဲကိုရဲ့ fan တယောက်ကိုအတက်ခိုင်းလိုက်ပြီးတော့ကြာတင်တာကတော့အဲကိုရဲ့အပြုံးလေးပေါ့မင်းတို့ဆင်တက်ဖို့ဆိုရင်ဒီပွဲကကွတ်တီပဲမိမချန်နေရှိနေတဲ့ပုံပဲဒါပေါ့အချန်စီဆိုတာလိုအပ်ထားမှအောင်မြင်မှာခုံမင်းတို့လည်းပွဲတော့ကိုသွားရင်းနဲ့လမ်းမှာကြက်ကြက်ကအဖွဲရဲ့ poster ကိုတွေ့တော့စိုက်ထဲကိုဝင်ပြီးတော့လူဝတ်တာတွေဝင်ဝဲတယ်ပွဲတော့ကိုကျတော့စီကားနေပြီးအဲကိုဆိုရမယ့်နေရာကတခြားနေရာဖြစ်နေလို့ဝမ်းနေသွားခဲ့တယ်အဲကိုဆိုတဲ့အချိန်ကျရင်နေမယ်ကြီးကြက်ကြက်အဖွဲကထွက်ပြေးမှာတဲ့ပရိသတ်တွေကလည်းအဲကိုပဲသွားကြမှာချောက်ကနေတာပဲအစဉ်ပြေပါမလားခဏနေရင်လူပြစ်ဖြစ်စေရမယ်အတန်တော်လေးကျင့်လိုက်အောင်မယ်ငါ့ကိုဒီခက်ခဲကနေကူညီနိုင်မဲ့သူကခုံမင်းပဲဘော့စလဲမီးစင်နေတော့ကြက်ကြက်အဖွဲကလူကလာပြီးနှုတ်ဆက်တော့သူလာနှုတ်ဆက်တယ်ဆိုတာကငါတို့ကိုလာတတိပေးတာပဲသူကကြက်ကြက်အဖွဲရဲ့ကောင်းဆောင်လေးငါတို့ကိုလာနှုတ်ဆက်တာခုံမင်းကြီးစက်ကတံမထွက်ဘူးဖြစ်နေတယ်ဟမ်တမိလို့ကြည့်လိုက်မယ်ရတယ်ငါတို့ရောက်လို့လိုက်မယ်ကဲသွားအောင်မယ်ဟိုမှာဘာဖြစ်နေလို့လဲစော်လေးပါသူတို့စက်ကပြဿနာဖြစ်နေလို့လေလွန်ခဲ့တဲ့6နှစ်ကငါတို့လေအဲ့ဒီ station လေးကနေပဲအစာပြုတ်ခဲ့ရတာအဲ့တုန်းကလူတော်မရှိဘူးမနေ့ကဒေါဆော့ပဲတုံးလိုက်ပြီးတော့မှစအောင်မြင်လာတာပဲမနေ့ပြန်ပွဲသားအောင်မြင်ရင်ဒီဗျူဘိုးကတော့တေချနေပြီဂျက်ဂျက်အဖွဲလည်းပွဲဆောက်ဖို့လုပ်နေကဆက်ဆင်မပြေရင်ငါတို့လည်းဘာမှမလုပ်နိုင်ဘူးအဲနောက်ကလူတွေကပွဲကြည့်တာမဟုတ်ပဲနဲ့လူများလို့သာဝင်ကြည့်နေတာဆက်ပြင်ပြီးရင်အဲ့ဒီလူတွေကဒီဘက်ကိုရောက်လာလိမ့်မယ်အမ်တန်ချင်းကကုံမင်းလည်းဆက်ပြတ်နေတယ်လို့လို့ပြီးဂျက်ဂျက်အဖွဲကိုလှည့်စားဖို့အတွက်ဘော့စ်ကိုပြောပြထားကဘော့စ်ဗျူဟာ36ရက်ကိုတည်လာခုံမင်းလည်းရုတ်တရက်လူပီတို့ကိုတွေ့လိုက်ရကလူပီကအဲကိုကိုလည်းညှို့ထိုးပြလိုက်တယ်အဲကိုနဲ့သာဆိုရင်ငါမလုပ်နိုင်ခဲ့တဲ့ကပငင်းချင်းကြီးကိုဖောက်ဆောင်နိုင်မှာပဲဗျူဟာ36ရက်ဆိုတာကကျတို့ခက်မှာတုံးခဲတဲ့ဗျူဟာတွေကိုနောက်လူတွေအတွက်ကြံပြူထားတာအဲထဲကတစ်ခုကဘာမှမရှိတာကနေတစုံတစ်ခုကိုဖန်တီးခြင်းပဲဂျက်ဂျက်ကဘက်မှာတော့ပွဲကောင်းနေလို့ဘော့စ်လည်းစိတ်ပူနေကဗျူဟာနှစ်ပတ်စပန်းကိုပြသလိုက်တော့မယ် It's party time အဲကိုတို့လည်းတကွက်ပြလိုက်တာပရိသတ်တွေကိုဆွဲဆောင်နိုင်လိုက်ပြီမတီးတဲ့ချင်းကိုတည်ဆူဖို့အတွက်ပရိသတ်တွေကတောင်းဆိုနေပြီးမဲ့ကြက်ကြက်အဖွဲကတော့မနေ့ပြန်ပွဲမှပဲဆိုပေးမယ်လို့ပြောလိုက်တော့ပရိသတ်တွေလည်းအကိုရိုစီကိုထွက်လာကြတယ်။သူမလည်းအရန်ပျော်နေပြီးမင်းဘယ်လိုလုပ်လိုက်တာလဲ။အကိုကဒီဘက်မှာဖြောဖြောရမယ်ဆိုတာကကျုပ်စိုးကြီးခနဲ့ကတည်တာပဲ။အဲ့တော့ကြက်ကြက်အဖွဲရဲ့အကြောင်းကိုစုံစမ်းလိုက်တော့သူတို့ရဲ့အဆိုတော်ကစိတ်ပျော့ပြီးလက်ချောင်းလည်းအနာလွယ်တယ်။ခုနကသူနဲ့တွေ့လိုက်တော့အဲ့ဒီချက်ကပုံပြီးတေချသွားတယ်။အဲ့ဒါအပြင်နောက်နေ့ကျရင်ရှုပ်ပွဲအကြီးရှိတယ်လေ။အဲ့မှာအကိုကဆက်ပြက်ပြီးဒီနေ့ပွဲကလည်းအရေးမကြီးတော့သူတို့စိတ်ထဲကဘလို့တွင်းနေမလဲမနှက်ပြန်တွက်ပဲပြင်ဆင်ထားမှာပေါ့အမှန်ပဲလေအဲ့လာကူမမီဒီတချင်းကလည်းလက်ချောင်းကိုနာစီတော့ညက်စလိုက်ဆူမှာမဟုတ်ဘူးအဲ့တော့မင်းအကွက်မှာကုန်ချရှုံးကုန်တာပေါ့ကောင်းကင်ဘုံရဲ့အလိုတော်အရအကိုကမျက်နှာသာပေးခံလိုက်ရတာပဲခုံမင်းမင်းကတကယ်ခုံမင်းလားနောက်ဆုံးကွက်ကိုထုတ်သုံးလိုက်တော့မယ်ပရိသတ်တွေကိုအရက်လိုက်တိုက်တယ်တချင်ကငါ့ရဲ့စစ်တီတွေရဲ့နောက်ဆုံးညာနှုတ်ဆက်ပွဲမှာငါကအလုံများနေတယ်ဆိုပြီးတော့သူတို့နဲ့မတောက်ခဲ့မိဘူးအဲတော့ကဘာလို့သူတို့ရဲ့နောက်ဆုံးညာမှာတခွက်တောင်မှအတူတူမတောက်ခဲ့တာလဲဆိုပြီးတော့တွေးမိခဲ့တယ်ဘွားဆိုတာကခဏလေးပဲလေအဲတော့အချင်းရှိတော့မှပြပေါ်နေကြတာပေါ့အေးတချင်နားထောင်ရင်အရက်လဲတောက်ရင်ပေါ့အဲကိုလည်းယုံကြည်မှုရှိလာပြီပဲဒီပွဲကနေကျွန်တော်ညှော်လင့်ထားတာကအဲ့ဒါပဲလေတမူးတယောက်ဟာထိမ့်ချပြီးတော့နေထိုင်ရမယ်အဲ့ကိုအရင်နှိမ့်ချပြီးနေထိုင်နေသူဆိုတာကိုကျုပ်ကသိတယ်။ဒီနေ့ပွဲလို့အတွေ့အကြုံတွေကိုသူမရဲ့နှလုံးသားထဲမှာအမြဲတမ်းသိထားလိမ့်မယ်။မင်းရဲ့ပလန်ကိုသိပြီးစောက်ပေါ်လေးတွေလာတော့မယ်။အဲ့ကိုရဲ့မန်နေဂျာနဲ့စကားပြောချင်းလို့ပါ။အေးဆေးပါ။ကျုပ်ကဒါတွေကိုစစ်မြေပြင်မှာတွေ့ကြုံနေကြပါ။ခင်ဗျားကချင်းမကောင်းတာလေ။ကျုပ်တို့ဖွဲ့ချမ်းခံနေကြမှာတချင်းကိုဖွင့်ချလိုက်တာ။ပြောတော့ဆက်ပြတ်နေတယ်ဆိုပြီးကျုပ်တို့စိတ်အေးသွားအောင်လို့လှုပ်လိုက်တာပဲ။ငါတို့ဘာသာအလုံများနေလို့အဲ့လိုတွေးတောင်မတွေးနိုင်ဘူး။ဒီဘဲကိုငါကြုံလိုက်ရမလား။မင်းတို့အဲ့လိုထင်နေရင်ဒါလေးတောက်လိုက်မင်းကလက်ချောင်းနာတယ်ဆိုတော့ဒီစေးကကွတ်တီပဲကျွန်တော်တောက်မယ်နေလို့ကောင်းလိုက်တာအရသာကစိုးပေမဲ့လက်ချောင်းထဲကိုလုံးဝရှင်းသွားတာပဲနောက်တယောက်လည်းကြိုက်သွားပြီးတောက်ကြည့်စမ်းပါဟာကောင်းလိုက်တာလို့ဒါကပါစေးလဲရှယ်ပဲလုံနီးကိုကုကင်းပတ်မှာတင်ပေးထားတယ်နောက်ပြီးငါမင်းတို့ရဲ့တခြင်းတွေကိုအရန်ကြိုက်တယ်လက်မှတ်လေးရမလားလက်မှတ်ထိုးပေးလိုက်ပြီးအဲကိုကအရန်မိုက်တယ်နောက်တစ်ခေါက်ကျတော့ပြန်ဆုံရင်ခင်ဗျားပြန်ပေးဆက်ရမယ်စီအတွက်လည်းကျေးဇူးတင်ပါတယ်လို့ရန်သူကိုအတိအမြတ်ပြုတ်ပေးတာကလည်းစစ်ပြူဟာတစ်မျိုးပဲအခုခေတ်ဖြစ်နေလို့တော့သေးတာပေါ့နို့မို့ဆိုရင်အဲသုံးကောင်ခေါင်းပြုတ်နေပြီအဲကိုလည်းအရန်ပေါက်နေပြီဖယ်ရောက်နေကြတာလဲတမီးဘလို့နေလဲအရန်မိုက်တာပေါ့အခုလို့ပွဲတော်မျိုးကိုစိတ်နေပြီမဲ့ဒါမျိုးကနေမင်းရဲ့ fan တွေအများကြီးကြားလိုက်တာပဲတမီးတချင်းဆိုတာကိုလူတွေအများကြီးကိုကြားစေချင်တယ်ငါတို့လည်းမင်းကိုဆက်ပြီးထောက်ပံ့ပေးမှာပေါ့ကျေးဇူးတင်ပါတယ်အဲကိုဘေးတပူရောက်လာခဲ့တယ်အဆုံးနှစ်ချက်ရှိပေးခဲ့ကြတော့တကယ်ချင်းတော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်